Hello, hello, Minglava. Elja Lamdi. Aha. Chanora Yemina. Okay. Chanora movie Nibia and Takaduani Bona. Narong said, imagine a jumpy debo. Jumpy be the Manangama low debo. Manangama low debo. Chanaguma sing Bujada, Chanora Shilabe, she debo. No. Yang Mayo trade through the Mashiba. ကျွန်တော်မြန်မာနိုင်ငံမှာဆိုလို့ရှိရင်အဓိကပရောဂျက်ကတော့ကျွန်တော်ဒဂုံစိတ်ကမ်းမှာရှိတဲ့ဆက်ရှိတဲ့အရာရယ်ပြီးသူပြီးသွားလို့ရှိရင်ကျွန်တော်ကေရီယာမှာကေရီယာမှာခဏဝင်ခဲ့တယ်ပေါ့နော်ကေရီယာမှာခဏဝင်လုပ်ခဲ့တယ်ပြီးတော့ကျွန်တော်ဝါတာဆပ်ပလိုင်းလုပ်ခဲ့တယ်ဝါတာဆပ်ပလိုင်းလုပ်ခဲ့တယ်ပြီးတော့ကျွန်တော်တလာတတာပေါ့နော်ဒါရမှာကျွန်တော်ငါးနှစ်လုပ်ခဲ့တယ်
ကျွန်တော်အကြောင်းပြောရမယ်ဆိုလို့ရှင်ကျွန်တော်မလိုပြောရမလဲချင်းချက်ပေါ့နော်ချင်းချက်ဖြစ်တာကကျွန်တော်နှစ်ဆက်လောက်တော့ရှိပထမကျွန်တော်အကြောင်းပြပြချင်းကျွန်တော်ဘယ်ကိုဝင်ခဲ့လဲဆိုတော့ structure ဘက်ကိုကျွန်တော်ဝင်ခဲ့တာ structure company တခုမှာပေါ့နော် structure company တခုမှာကျွန်တော် drafter နဲ့အရင်စ drafter နဲ့စပြီးတော့အာ structure drafting ကနေမှ analysis ဘက်ကိုကူးတယ်ပေါ့နော်ကူးပြရတဲ့အခါမှာဒါဘာလို့လဲမသိဘူးကျွန်တော်ကကျောင်းတက်နေတဲ့အချိန်မှာကျွန်တော်က structure designer ဖြစ်ချင်တာဒါပေမဲ့တကယ်ကျွန်တော်လုပ်တဲ့အချိန်ကျတော့တကယ်လုပ်ငန်းဝင်လုပ်တဲ့လက်ရတော့ကျွန်တော် structure ဘက်ကိုကူးတဲ့အချိန်မှာစိတ်မပျော်ဘူးပေါ့နော်စိတ်မပျော်ရှင်ဘူးတနေ့တနေ့ကျွန်တော်ဒီ analyze လုပ်တယ်ပြီးရင် drafting ဘက်ကိုသွားတယ်ဒါနဲ့ပဲလက်ပတ်နေတာနောက်တစ်ခုကပုံမှန်အရင် constant လို့ဖြစ်နေမနက်မိုးလင်းတာနဲ့ကွန်ပျူတာရှေ့မှာထိုင်နေစနေထိုးရင်ထမင်းစားတယ်တနင်္လာထိုးရင်ပြန်တယ်ပြန်တက်တယ်9နာရီထိုးရင်ယုံပြန်အဲ live ကအများတိုင်းအဲ့လိုဖြစ်နေတော့ကျွန်တော်ကသိပ်မကြိုက်မကြိုက်တဲ့ခါကျတော့အဲ့ရနေကျွန်တော်ငါတကယ်ဖြစ်ချင်တာ structure designer မဟုတ်သေးဘူးပေါ့နော်အဲ့ဒါနဲ့ကျောင်းပြီးလို့ကျွန်တော်တနေ့ခွဲလောက်ချိန်မှာကျွန်တော် construction ဘက်ကိုကူးလိုက်အဲ့ချိန်တော့ကကျွန်တော်စိုက်ကျင်နေတရားဆိုရှင်လာတာ8000ပေါ့နော်အဲ့ဒါနဲ့ကျွန်တော်မင်္ဂလာတုံးဘက်မှာconstruction စားအဲ့အချိန်ကျမှတကယ်ပျော်လားဆိုတော့ site ထဲရောက်တဲ့ခါကျတော့လေစဆိုက်ရောက်ချင်းဆိုမပျော်ဘူးပေါ့နော်မပျော်ဘူးပြင်ဆိုင်ရတဲ့တိအများကြီးရှိတယ်ပေါ့နံပါတ်1ဘာပြင်ဆိုင်ရလဲဆိုလို့ရှိရင် supervisor တွေနဲ့အဲ form work မဖူမှန်နေပေါ့သူတို့နဲ့ကျွန်တော်တို့က engineer တစ်ဆိုတိတ်ပြ respect မရှိဘူးအဲ့အချိန်မှာအများကြီးအဲ struggle ဖြစ်ခဲ့ရပေါ့နော်ဒါပေမဲ့ကိုယ်ကလည်းငယ်တဲ့ချိန်ဆိုတော့ယောက်ျားလေးရလဲယောက်ျားလေးဖြစ်တဲ့ခါကျတော့မခံကျင်တဲ့စိတ်ရှိရှိတဲ့ကကြာကျွန်တော်က site ထဲမှာအဲ့ဒီဖိုမန်နဲ့ကျွန်တော်လည်းရင်ဖြစ်တယ်။ဟိုပြောရရင်တော့ live ကမကောင်းတော့မကောင်းဘူးပေါ့နော်။စကားညိုင်းညိုင်းနဲ့ညင်းညင်းနဲ့အဲ့ချိန်မှာကျွန်တော်သူ့ရိုက်လိုက်မိတယ်။ရိုက်လိုက်မိတယ်ရိုက်လိုက်မိတယ်ဒါပေမဲ့မကောင်းတော့မကောင်းဘူးပေါ့နော်။ဒါပေမဲ့ဟိုဒီလိုမျိုးလေးတွေငယ်စဉ်ချိန်မှာဒီလိုမျိုးလေးတွေဖြစ်တတ်တယ်ဆိုတာ။ဒါပေမဲ့ကျွန်တော်ကကိုယ်တိုင်မသိတဲ့ခါကျကျွန်တော်မရှောင်နိုင်ခဲ့ဘူး။မရှောင်နိုင်ခဲ့တော့အဲ့လိုဖြစ်တယ်။အာနောက်ပိုင်းကျွန်တော်တို့ညီတွေညီမတွေအကယ်၍ site ထဲရောက်ခဲ့တယ်ဆိုလို့ရှိရင်ဒါဒီလိုမျိုးတွေကကိုကပညာသားပပလေးနဲ့ရှောင်ရမယ်ပေါ့နော်အာဒီလိုမျိုးအမှားမျိုးမဖြစ်တာပိုကောင်းတယ်ဒါကျွန်တော်ကဖြစ်ခဲ့တဲ့ခါကျတော့ကျွန်တော်အဲ့ဒီဥစ္စာကိုအာကိုတကယ်ပြန်စဉ်းစားချင်ဒါအော်မကောင်းဘူးငါသူ့ကိုငါနားလဲအောင်ပြောပြပြီးတော့ငါရှောင်ခဲ့ရင်အဆင်ပြေနိုင်တယ်ဒါအတက်ထက်ပေါ့နော်ဟိုသင်ငန်းသား user တာတစ်ချက်အဲ့ရနေမှကျွန်တော် construction light ကိုတွားတယ်တွားရင်နဲ့အာ၃နှစ်၄နှစ်လောက်ကြာတဲ့အထိကိုကျွန်တော်ရဲ့လာစာအဲ့လိုဒီမကောင်းတဲ့ခါကျတော့ okay ဟုတ်ပြီငါဒီတိုင်းစနေလို့တော့မဖြစ်ဘူးအဲ့ဒါငါနောက်တစ်ဆင့်လှမ်းကြည့်မယ်လှမ်းကြည့်မယ်ခါကျတော့ကျွန်တော်တို့ကနေချောင်းဝပြီးတယ်ဒါဟိုနေချောင်းရဲ့မြူချောင်းတော့မဟုတ်ဘူးနော်ကိုတိုင်းစိတ်ဝင်စားမှုကျွန်တော်အင်္ဂလိပ် speaking မကောင်းဘူးဒါပေမဲ့ကျွန်တော် foreign company ကိုကျွန်တော်ရှောက်ချင်တယ်ဒါကွာချိမ့်မှန်ရတော့မယ်လေကိုလာစာမကောင်းတဲ့ခါကျတော့ foreign company ကလာစာကောင်းတဲ့ခါကျတော့အဲ့ဒါကျွန်တော်ချိမ့်မှုအတွက်ကိုငါဘာလို့လဲလို့ကျွန်တော်စဉ်းစားတယ်စင်တာတဲ့အချိန်မှာကိုယ့်ရဲ့အားနဲ့ချက်ကအင်္ဂလိပ် speaking ကိုကောင်းကောင်းမပြောနိုင်ဘူးအဲ့အတွက်ငါချိမ့်မှရမယ်မချိမ့်မဲ့ငါဒီတိုင်းဆက်နေဒီထဲမှာပဲငါနုံနေမှာဖြစ်တဲ့အဲ့အတွက်ကျွန်တော်ဘာလို့လဲဆိုရင်အင်္ဂလိပ် speaking YouTube ကနေကျွန်တော်အင်္ဂလိပ်သင်နာထောင်တယ် listening နာထောင်တယ်အဲ့အချိန်မှာကိုစချိမ့်မယ်ပေါ့နော်ကျွန်တော်ဘာလို့လဲဆိုရှင်အလုပ်ကလက်ရှိအလုပ်ကရှိတယ်ဒါပေမဲ့ကျွန်တော် foreign company ကခေါ်တဲ့ interview မှန်သမျှအကုန်ကျွန်တော်လိုက်ဖြေတယ်အလုပ်ရရများရကျွန်တော်စိတ်ထဲမှာဘာမှမထောက်ငါဒီကုမ္ပဏီမှာအလုပ်ရကိုရရမယ်ဆိုစိတ်လုံးဝမထောက်ဘူးကျွန်တော်လိုက်ဖြည်တယ်
interview တစ်ခုမှာကျွန်တော် lesson တစ်ခုရဆက်စားခြင်းမမီရပေါ့နော်ဂျပန်ကုမ္ပဏီတစ်ခုမှာကျွန်တော် interview တယ်ဂျပန်ပြောတဲ့ speaking ကျွန်တော်လုံးဝနားမလဲသူထားမိတယ်ကျွန်တော်ဒါဖြေတယ်အရင်ကအစင်မပြေဘူးကနော်နောက်နေ့လေးကြာကြာအိမ်လေးပြန်လေးရရှက်တာပေါ့ရှက်တော့အေးဟုတ်ပြီအဲဆိုလို့ရှိရင်ကျွန်တော်တို့အဲ့ချိန်မှာကျွန်တော်နိုင်ငံမှာဂျပန်ကုမ္ပဏီများတယ်များတဲ့ခါကျတော့ဂျပန်နေပြောတဲ့အင်္ဂလိပ် speaking ကိုကျွန်တော်နားထောင်ကြည့်တယ်သူတို့ရဲ့ speaking ကျွန်တော် listening လုပ်ကြည့်တယ်အဲကောင်းတော့ကောင်းတယ်ပေါ့နော်ဒါပေမဲ့ဝင်းနေတော့ဟို Asian တော့နည်းနည်းစမ်းတယ်ပေါ့နော်ဒါပေမဲ့ကို study လုပ်လို့ရလားဆိုရတယ် okay ဟုတ်ပြီနောက်တစ်ချိန်မှာနောက် interview တစ်ခုထပ်ပြီးတော့ကျွန်တော် try တယ်ကျွန်တော်တန်းနှလုံးအောင်နားလည်လာတယ်အဲ့လိုကနေမှတဖြည်းဖြည်းနဲ့ကျွန်တော်ပြောင်းလိုက်နေကျွန်တော်ဂျပန်ကုမ္ပဏီတစ်ခုမှာအနာပြူရတယ်အလုတ်ခံတယ်ပေါ့နော် water supply မှာအဲ့အချိန်မှာကျကျွန်တော်ရဲ့ changes ကဟိုရိုင်းကွာဂျပန်ကုမ္ပဏီမှာတော့အလုတ်ရပြီဟုတ်ပြီဒါကျွန်တော် English speaking ကိုကျွန်တော် try ခဲ့တယ်ကျွန်တော်ပြောင်းလဲခြင်းတာဖြစ်တဲ့အတွက်အဲ့အတွက် okay အလုတ်ရပြီဒါပေမဲ့ကျွန်တော်ရဲ့ professional like အမှစပြောင်းလေးကျွန်တော် construction movement နဲ့ကျွန်တော် water supply ဘက်ကိုရောက်သွား water supply ဘက်ကိုရောက်တဲ့အချိန်မှာ water supply အဲ့အချိန်မှာကျွန်တော်တို့က joint venture ဂျပန်ရဲ့အင်္ဂလန်ရဲ့ပေါ့နော်ကံဒီနှစ်ခု joint venture လုပ်တဲ့ချိန် design လုပ်တဲ့ချိန်ကျွန်တော် water supply ကြောင့်လုံးဝနားမလည်ဘူးဒါပေမဲ့အဲ့ချိန်မှာကျွန်တော်ကိုခေါ်တယ် design ဘက်ကိုခေါ်တယ် design ဘက်ကိုခေါ်တော့ကျွန်တော် England company ဘက်ကိုကျွန်တော် join ခဲ့ရရခဲ့ကြအဲ့ချိန်မှာရှိတဲ့ကျွန်တော်ဘူဂီရီးယားသားပေါ့နော်ကျွန်တော်အပေါ် manager England သားတယောက်ပါတယ်အများကြီး train ပေးတယ်ပေါ့နော်အဲသူတို့စီက study လုပ်တယ်လိမ့်လာတယ်ဒါပေမဲ့ကိုလူချင်းတာကဘယ်ရောက်လို့ရောက်မှမသိဖြစ်ကျွန်တော်design ဘက်ကိုကျွန်တော်မသွားချင်ဘူးဒါပေမဲ့ design ဘက်ကိုကျွန်တော်ပြန်ရောက်သွားတယ်အဲ့လိုပေါ့နော်ကိုကတစ်ခုကိုပြောင်းလဲချင်တယ်ဒီ local company မှာမလုပ်ချင်ဘူး foreign company ဘက်ကိုပြောင်းချင်တယ်ကျွန်တော် foreign company ဘက်ကိုရောက်သွားတယ်ဒါပေမဲ့သူ့အနောက်မှာပြန်ပြီးတော့ကတ်ပါလာကကျွန်တော် office light ကိုကျွန်တော်မပြောတဲ့လူဆိုတော့အဲ့တော့ဒါပေမဲ့ကျွန်တော် office light မှာပဲပြန်နေရအဲ့ကြောင့်ကျွန်တော်တို့ကဘယ်အရာမဆိုးပေါ့နော်အကောင့်နဲ့အဆိုးရှိနှစ်ခုကတွန်တွဲနေအဲ့တော့ကိုကအမြဲတမ်းအကောင့်ကြီးပဲလို့လည်းမမျော်လင့်ရဘူးအကောင့်နဲ့ဆိုနေအမြဲတမ်းတွန်တဲနေကျွန်တော်တို့အခုလက်ရှိကျွန်တော်တို့နိုင်ငံအနေထားအရအလုပ်တိတ်အဆင်မပြေကြဘူး okay ဒါပေမဲ့အဲ့အချိန်မှာကျွန်တော်တို့က chance တစ်ခုပြန်ယူလို့ရတယ်ကျွန်တော်တို့အချိန်မှာအလုပ်ကန်ရှာပါနေတယ်အလုပ်ကန်ခွင်လဲနေပါတယ်ဒါပေမဲ့ဒီဥစ္စာကကျွန်တော်တို့နောက်တစ်ဆင့်ကျွန်တော်တို့ရဲ့ now professionalize တစ်ခုကိုနောက် level တစ်ခုကိုလှမ်းဖို့အတွက်ကျွန်တော်တို့အချိန်ပေးထားဒီအချိန်မှာကျွန်တော်တို့ကောင်းကောင်း study လုပ်လို့ရတယ်ကောင်းကောင်းသုံးချလို့ရကိုရှာဖို့ရမယ်ဒီအချိန်မှာငါဘာဘူးတကယ်မျက်နှူးတာလဲငါတကယ်ဘာလို့နှစ်သက်တာလဲငါ professional like ကပါလဲ site ဘက်ကိုသွားချင်တာလား design ဘက်ကိုသွားချင်တာလားတခြားဘက်ကိုကိုယ်ဘက်ကိုသွားချင်တာလဲ modeling ဘက်ကိုသွားချင်တာလားအဲဒီအချိန်မှာကိုယ် study လုပ်ဖို့တဲ့အချိန်ရကျန်တဲ့အချိန်ဆိုအလုံးလုံးနေဆိုလို့ရှိရင်ကျွန်တော်တို့အလုံးလုံးနေလို့ရှိရင်ပြန်ပြီး study လုပ်ရဖို့ကကျွန်တော်တို့လည်းနည်းနည်းအချိန်မပေးနိုင်ဘူးလေဒါပေမဲ့ဒီအချိန်မှာအချိန်ပေးနိုင်တယ်အဲ့တော့ဒီအချိန်ကိုကျွန်တော်ညီလေးညီမလေးစိတ်တက်ကြနေဆိုရင်စိတ်တက်မကြနဲ့အလုံးမရှိလို့ဒီအချိန်မှာကိုယ့်ရဲ့ professional life တစ်ခု now level တစ်ခုကိုလှမ်းဖို့အတွက်အချိန်ပေးထားတာနော်ဟိုမကောင်းဘူးဒါပေမဲ့ကောင်းတဲ့အရာရှိအဲကြောင့်မကောင်းတာနဲ့ကောင်းတာနဲ့တွန်တွဲနေအလုတ်ကန်ခွင်လဲရှာပါတယ်ဒါပေမဲ့ကျွန်တော်တို့နောက်တစ်ဆင့်ကိုလှမ်းဖို့အတွက်ကျွန်တော်တို့အချိန်ရအဲ့တဲ့နောက်တစ်ဆင့်ကိုထပ်လှမ်းလိုက်ပါဒီအချိန်မှာနော်အဲ့ရဒီမှာကျွန်တော် water supply company ကနေမှအစင်မပြေဘူးလေကျွန်တော်ကလိုချင်တာနှစ်ခု local company မှာမလုပ်ချင် foreign company မှာလုပ်ချင်တယ် construction light ကိုကျွန်တော်ပြောတယ်အဲ့နှစ်ချက်ကိုကျွန်တော်လိုချင်တာဒါပေမဲ့ဆက်ဆချင်းရလိုက်တာကကျွန်တော်တစ်ချက်ပဲရလိုက်တယ် foreign company မှာရတယ်ကျွန်တော်မကြိုက်တဲ့ office light ထဲကိုကျွန်တော်ပြန်ရောက်သွားအဲ့ချက်နဲ့မှကျွန်တော်နောက်တစ်ဆင့် okay ဟုတ်ပြီငါနောက်တစ်ဆင့်ထပ်လှမ်းမယ်ငါလိုချင်တာနှစ်ခုဒါပေမဲ့တစ်ခုတော့ရပြီအဲ့တော့နောက်တစ်ဆင့်ကိုကျွန်တော်ထပ်လှမ်းတယ် Dalatara project okay foreign company korea company construction light အဲ့ချိန်ကျမှအဲ့ချိန်ကိုမရောက်ခင်ဟိုကျွန်တော်ဂျာထဲမှာဒီသွားခဲ့တဲ့ကျွန်တော်ရဲ့နောက်က live ကသွားခဲ့တဲ့ဥစ္စာအရန်နေရောက်ရခန့်ကျွန်တော်ဘယ်ဥစ္စာကိုဘယ် standard ကိုကျွန်တော် design map လေ့လာမယ်ဆိုတော့ကျွန်တော်မရှိဘူးဖြစ်နေ design လား construction ဘက်လား water supply ဘက်လားအရန်ရှုပ်ထွေးနေခြင်းအဲ့ချိန်မှာဆရာဦးဆန်းတွေပေါ့နော်ဆရာ TikTok မှာဖွင့်တဲ့သင်တန်းတခုကျွန်တော်တွေ့တယ်ဆရာဆက်ဆာခြင်းဖွင့်တဲ့ batch 1မှာအဲ့မှာကျွန်တော်ဆရာစီမှာတွေ့တဲ့အချိန်မှာအဲ့မှာစပြီးတော့ကျွန်တော်ရဲ့ဘဝကနည်းနည်းပို့ပြီးတော့ change တာပေါ့နော်ဆရာတင်တဲ့တော့တက်တဲ့ချိန်မှာဆရာကျွန်တော်ကို standard code တွေရှင်းပြတယ်။ကျွန်တင်တဲ့မှာပေါ့နော် ASTM ဆရာကျွေးကျူစီတင်တာဆိုတော့ကျွေးကျူစီနဲ့ပတ်သက်တဲ့ standard code မှန်တယ်များအကုန်လုံးကျွန်တော် site ထဲမှာလုပ်ခဲ့တယ်ဒါပေမဲ့အထူးမှမသိဘူးဆရာရှင်းပြတဲ့ချိန်မှာ။အော်အဲ့ကြမ်းမဟိုငါတကယ်စိတ်ဝင်စားတဲ့ဥစ္စာ
ဆက်တင်နေချိန်မှာကျွန်တော်စိတ်ဝင်စားတယ်အရင်စိတ်ဝင်စားလာတယ်အဲမတ်စတိတ်မန့်ကိစ္စအကျိုးအကျိုးစီခုနကကျွန်တော်တို့ESDMC ဒီအဲ့လိုမျိုးကုတ်တွေပေါ့နော်ဆက်ရှင်းပြချင်မှာကျွန်တော်လုံးဝမသိဘူးမသိချင်မှာအဲ့မှာဆက်ရှင်းပြချင်မှာโอเคဟုတ်ပြီငါဒါစိတ်ဝင်စားတယ်ဒါငါစိုက်ထဲမှာလုတ်ဖူးတယ်ကိုယ်ကစိုက်ထဲမှာမြင်နေလုတ်လာခါကျစိုက်လိုက်ကိုတိနေပြီအဲ့တော့ဒီဥစ္စာကိုငါ
Loader sura lo tine bi. Ba chang loader sura mti. Eda chano standard code di lai pa de. Pai chin ne. Juju si ne patta lo shin. Kongre ne swain ne patta lo shin chano ne po ti la. Ache ma siya chano api siya san wea. Mi tu si ma mata statement ni miya yi wu shi de bo no. Eda di chang lai de yi jina lo shi lo shin. Yi ba su bi lo. Yi ba su bi lo siya ache ma. Chano lo mata statement chang lai yi khai ne. Ane chano. เสียอูပြောတဲ့ချိန်မှာတော့ကျွန်တော်မရေးပေးနိုင်ခဲ့ဘူးဒါပေမဲ့ကျွန်တော်စထရိုင်းကြည့်တယ်ကွန်ကရစ်မီဒီဇိုင်းဆိုတဲ့အားလေးပေါ့နော်အဲ့ချိန်မှာကျွန်တော်ဘာထပ်တွေးမိလဲဆိုလို့ရှင်ငါသူများတကာကိုကျွန်တော်အဲ့ PDF file ကိုကျွန်တော်ပပ်လစ်ကိုရှယ်ချင်တာကိုနေပါငါသူများတကာကိုငါရှယ်မယ်ဆိုလို့ရှင်သူများတကာထံကပို့တိမရသူကကိုယ်ကိုကွက်ရှင်အောက်လာပြီဆိုလို့ရှင်ကိုဘယ်လိုဖြေရမလဲကိုဒီတေးတိဘူးလို့ရတယ်ဒီတေးမသိဘဲနဲ့ရှယ်တယ်ဆိုလို့ရှင်ငါတို့ကအာ ရမင်းနဲ့ငါနဲ့မတူဘူးဆိုတဲ့ဟာမင်းကမားနေတယ်ငါမားနေရဲဆိုတာဟာမျိုးပေါ့နော်အဲ့လိုမျိုးတွေကိုဟိုတကယ်ဖြည့်ရှင်းတဲ့ချိန်ကြားလို့ရှင်ပြဿနာကိုဖြည့်ရှင်းတဲ့ချိန်ကြားလို့ရှင်အဲ့လိုမျိုးတွေမရှင်းမဲနဲ့โอเคငါပြောတဲ့ရာကတော့ဘေးစတန်ဒတ် ASTM ဘေးစတန်ဒတ်ရငါမင်းပြောတဲ့ဥစ္စာကတော့ဘေးစတန်ဒတ်ပြောတယ်ကိုက ASTM standard နဲ့ပြောတယ်အเจ้าရနကွာသူကလက်မှန်နဲ့ကွာလက်မှန်ဒါပေမဲ့စတန်ဒတ်နှစ်ခုလုံးကိုမတိတဲ့ခါကျလို့ရှင်ဒီလိုမျိုးလေးတွေဖြစ်တယ်ပေါ့နော်အဲ့တော့ဘာကိုပဲလုပ်လို့ကွာ ကျွန်တော်တို့အင်ဂျင်နီယာတွေဖီအင်ဂျင်နီယာဖီမှာအများတန်းစတန်ဒတ်ပရက်တစ်ခုခုရှိတယ်အဲ့ကုတ်ကလေးတွေနဲ့မိညာမိပြောပါပေါ့နော်ဒါအဲ့ရနေစာကျွန်တော်နေစာရေးတယ်ပေါ့နော်စာရေးကြည့်တယ်စာရေးကြည့်တယ်စစရေးရေးချင်းကစာတစ်ချောင်းကြီးပို့အတွက်ကျွန်တော်လေးရက်လောက်ချိန်ယူခဲ့ရပေါ့နော်ဒါပေမဲ့နောက်ပိုင်းကျကျွန်တော်ဖြစ်တာတယ်အဓိကအဲ့ဗာလဲဆိုလို့ရှိရင်စာရေးရမှာမကြောက်နဲ့ပေါ့နော
Nagu, Geno, Gladrama, Geno, Gani located, no? Gani located, Gani Lobio, the Naughty Baku Shila. Now, Singu Lam in Latinate, you chakara, Geno, who jumpy grey, you chapona, Time, jumping with Jamachina Kabu, Geno, Gu, and men got me a young Tommy. I'm taking a young Tommy, no? I did. Since we are practice little crude on a lugin as we say, Bono. I say, Ne, a good chicken, Elsali, Guyada, only choose that chida, Bono. A good lessy to Yaulare, Yaulare Chema, and all lugin at the Projago, a Lugara Bono, the garage at the Projama Lonivari. At all, construction at Batade solution, eh? Construction at Batade, a Chongyan Lady Bono, Kakali, she has solution, needed marriage, no similar, we all could you down with Yabare. No, to know Tita Lolly Shimpia be Naimare, to know Tita Lolly could you be Naimare, Bono. How? The La Babena, Alam Jesu de Mare, say them Chabane, no?